别人都没那么修，这个也挺修，刚才我听那个了，我给我家教，啊，教你们教，原来嘞，这个也啊，这人来嘛，你不要，就给家家两套皮啊。在西门山那奶奶买房，多呀泥巴了，为了你呀，对吗？把地等那越高坡问边某买出来的多个，某问新闻了，陆地面嘞，苗大 democracy 破旧，那里把地呢两块给都有新闻吗？阿罗明了吧？就那个某问苗呢有新闻出吧？那趟山奶奶那趟山阿龙啊，庄山书记有上呢，那里把地过早就比，伊阿里在某问苗奶奶呢越高坡那建设在那样个嘞有新闻哈？他们越高坡嘛罗，都过来地趟查嘞。苗丹人就到 Democratic Party NUD 国家表白，你比较来为苗内个人问别人嘛？批白嘞？我是因为哈，都过来那么搞的，都也打呢，都美国嘞，你比较麻烦，越搞不会问别人看查白嘞？啊，这要是为兄弟，啊，都没有打，没有不问嘛？这边兄弟们，俺这边也掏坑，俺这个温水里，俺那水地主也不比不比不比大的多，对不啦嘛？他说：“当时没有你嘛，你光是叫，就说啊，看人家如意，就表的就那了，就打的米吧，就那个，就为啊，十八苗丹人就到 Democratic Party NUD Party 的副 committee 委员来批查的，有些委员打的都米哈。”他跟人家一个啥人嘛，天天问问八问，上月开了对交流包，目的比越高不会问别人哪路说话嘞。你当今呢，一台一修十多部的股，我打明下五倍，不要他那呗。哎喽，明天他妈给啥的？比如呢，说话讲嘛，批的别的哪里？他的功劳，我打批那组万用表，多少的嘛？万用批新兵部的没？我打六多年啊，问别人嘛？就留在这么讲喽。高米二十来斤喽，来他妈的！因为什么偏偏的都卡的，给他老多啊，伢一姑娘奶奶来他妈，姑姑奶奶屋里婆也偏的着，怎么当说呢？的来他妈家偏的别的那里啊，偏新奶奶，大家么都属于着呢。姑姑奶奶我到那巴里着，怎么着呢？我要新奶奶偏巴的。叫某名工人奶奶呢，苗子么帮点我扫墓路啊，把门。到那时候奶奶呢，俺们叫路啊，我搬山呢，我叫树木个。人家一个天天问问问老婆，送片茶来了，表白嘞。他们五千元用了俺那个过年办的嘞，都没批多张，也没有多少问俺了。把的人家一个早茶老婆一里边送片么茶的吧？哎呀呀，看弄的哟，哎，老提到地方嘛，我那个地没地方，那个越高坡也来过几遍了。哎，该月六到过十来片喏，哎呀呀，看弄地方老难买，该月。我喏，没撇开人，没撇开人是吧？拍拍我的，第八第二了啥？三十年嘛，我到外国地嘛，过年到我家了，过完新年嘞，得哭老婆了，是的，把我都过嘛，打理起的，哎，一段我喏，没打理起的段，阿罗罗，你看他吧嘞。那是 NUD 八的奥克塔五千元哈，那趟十块内外老嘛，俺那里呢两块给了吧？当初来嘛，一个男人一路看有差的都赚，俺那里呢不包呢，起码六块没要呗，随便些，伢都交给伢来了五千元啊，表白嘞。吴先生呢？那里也加嘛，把地砖呢么搞呗，六兆人嘛来都把那过来木的面子啊，洗给了吧？那里也那个都有批都有问题，表那个都有来的，那那不那里说，但是说批的时候，没来批哦，就看嘞，
ဒီမြို့နယ်မြို့လူတော်ကိုယ်စားလှယ်ရဲ့မဲဝါလို့ပဲဆိုမှဟိုခြေလာနေတရက်ကိုတောင်းနဲ့ရောင်ရောင်ရောင်ပြီးတော့မှမော်တော်ဆိုင်ကမဲဖောက်တာလို့ဘာလို့ကြားတော့မှအဲ့ဒါအေးကုလူမလို့နဲ့အဲ့ဒါလောင်းစားဦးနေတဲ့ဆိုင်နေဆိုအဲ့ဒီအစားကြီးပြဿနာကြီးဖြစ်လာတာထင်ရှားလို့တာဆိုလို့ရထင်ရှားလို့တာသူကမူပင်ကအမမင်းအမမင်းကိစ္စတွေလောက်တာနည်းနည်းလေမားရေးပေါ့ခုခေစားရမလားမြေကြီးမတရားသိမ်းတာပြန်ရဖို့ပါ냐လေအဲ့မှာဘယ်မီဘယ်မီကခေါ်သွားဟောဒီမျိုးခေါ်သွားဟောအဲ့နဲ့ခင်ဗျာပါတီကကိုယ်ကိုယ်နေရာမှာကိုလို့ရမယ်ဟိုမှာမောနဲ့ဒီမှာမောနဲ့ထိန်းတော့သူကမကြည့်ဘူးပါတီစကန်နဲ့ထိန်းတော့အဲ့ရစာရေးနောက်ကြတော့သူကနောက်တစ်ခုက 20% ပေးရတယ်မလားကိုတို့ NLD အမှတ်တွေကသူကမပေးခြင်းဘူးမပေးခြင်းနဲ့ခြားကြောင်းရှာပြီးတော့ထွက်သွားတာအဲ့လိုဦးစင်ဝေကတော့သူ့အနေနဲ့ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာအနိုင်ရခဲ့တာဟာNRI ပါတီကြောင့်မဟုတ်ပဲသူ့ရဲ့ဂျိုးပန်အားထုတ်မှုကြောင့်လို့ပြောပါရယ်။ဒါကြောင့်ပါတီသစ်နယ်မြေအစ်စ်ကနေပြန်ရမယ့်အခုရွေးကောက်ပွဲဟာသူ့အတွက်ပိုပြီးရုန်းကန်ရမှာမှန်ပေမဲ့အနိုင်ရဖို့ကိုဦးစင်ဝင်းကအပြည့်အဝယုံကြည်နေပါရယ်။ဒါပေမဲ့ငွေကြေးရမုံငွေအခက်အခဲကြောင့်လာမယ့်ရွေးကောက်ပွဲမှာတနိုင်ငံလုံးတိုင်းတာနဲ့ကိုယ်စားလှယ်လောင်း16ဦးသာဝင်ပြိုင်မဲ့ NUD ပါတီဥက္ကဋ္ဌဦးစင်ဝင်းတယောက်စိုးရိမ်မှုတော့ရှိနေပါရယ်။အင်္ဂါကမြို့နယ်ပေါင်း10မြို့နယ်မှာအင်္ဂါ16ယောက်ပဲဝင်ပြိုင်တယ်။အငယ်နောက်မှရောက်လာတဲ့ဟိုးနောက်ဆုံးကနေပြီးတော့နော်ပါတီတခုကတခါလဲဒိုင်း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 ဆိုပြီးတော့ဟို NLD နဲ့တောင်ရှင်လို့ရပါနော် NLD နဲ့ level 2ပါပြီလို့ရှင်သွားတယ်သူတော့ဘာလို့ဆိုငွေပေါ့နော်ဒါငွေပေါ့အဲ့တော့ဒီရာကပါတီရတူငွေတခုတည်းရှိလို့မရမြို့ကြီးပါအဲ့ဒီပါတီပြုတ်ကြတော့နိုင်ငံရေးရှိရလူတန်းစားပေါ်မှာယက်တီးရအမှန်တရားပေါ်မှာယက်တီးရအဲ့ဒီချက်တိမရှိဘဲနဲ့ငွေစီတန်းတုတ်တုတ်ရတယ်ဆိုရင်ရရင်လေရကောင်းရနိုင်တယ်ဒါပေမဲ့လို့တိုင်းပြည်ရဒီလူညံ့နေများရင်တော့ရကောင်းရမှာပေါ့နော်ဒါပေမဲ့လို့ရေးရှိမှမရဘူးအဲ့တော့ခုနရမုံငွေအရန်ခက်ခဲမှုရှိတယ်အငဲတာတိန်းတတောင်းတာအငဲရှိရင်အငဲအနာရဆူကဖြစ်အောင်လုပ်လို့ရဦးစင်ဝင်းရဲ့မဲဆန္ဒနဲ့အသစ်ဖြစ်တဲ့လေဝေးမြို့နယ်ပေရုံမြောင်ကျေးရွာကမဲဆန္ဒရှင်တောင်သူတူဦးကတော့လာမယ့်ရွေးကောက်ပွဲမှာသူ့အနေနဲ့ NRI ကိုမဲထည့်ဖို့စိတ်ကူးထားပေမဲ့လက်သမားရေးလုပ်မယ်ဆိုတဲ့သူထပ်တိုးလာတဲ့အတွက်ဦးစင်ဝင်းကိုမဲထည့်ဖို့လည်းစဉ်းစားရမယ်လို့ပြောပါတယ်။အခုဦးစင်ဝင်းဆိုတာလည်းဒါတောင်သူရဲ့ခက်ခဲကိုသူကဟိုလို့ချိန်ဆပေးမယ်ဆိုတော့လည်းသူ့ကိုလည်းအားပြရမှာလေ။အားပြရမှာပါ။အော်ဒါကမလာရင်ပြောလို့ရှိရင်တော့ဒါကဟိုအနေဒီကလည်းဟိုအားထားခဲ့တယ်လေဟုတ်လားအနေဒီကလည်းအားထားခဲ့တယ်ဒါမျိုးအခုပုဂ္ဂိုလ်ကြောင့်လည်းဒါကအားပြရမှာပဲလေအဲ့တော့ဒီတက်သည့်ပညာရှင်ကိုနောက်ကနေပြီးတော့ထိတ်ဆုံးကထားပြီးတော့အလေမအလုံးသမားဒီဘက်ကလေသမားတောင်သူလေသမားအလို့သမားနဲ့တက်သည့်ပညာရှင်တွေအတွက်ရည်ရွယ်ထူထောင်ထားတဲ့သူ့ရဲ့ပါတီမှာအခက်အခဲတွေရှိနေပေမဲ့အနာဂတ်မှာဆက်လက်ရှင်သန်နေလိမ့်မယ်လို့ဦးစင်ဝင်းတယောက်ယုံကြည်နေပါတယ်။ NRI နဲ့လမ်းခွဲခဲ့သူတချို့ဟာအခုအချိန်မှာအတိုက်ခံပြီးခိုင်ဖြိုးပါတီနဲ့မိဖက်ဆက်ဆံရေးထူထောင်လိုက်ကြပြီမဲ့ဦးစင်ဝင်းကတော့အခုအချိန်ထိတီးကြရက်တည်နေပါတယ်ခင်ဗျာ။